မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလီဝတ်သားနယ်ဇလားဗေဒညွှန်ကြားမှုဦးစီးဌာနမှ2023ခုနှစ်ဇန်နဝါရီလ6ရက်နေ့ည9:00ချိန်ထုတ်ပြန်တဲ့မိုးလီဝတ်သားသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6:00ခွဲချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးဘူးချိန်များမှာနေပြည်တော်ရဲ့ရန်ကုန်မြို့တော်မှာ32ဒီဂရီဆယ်စီယံ90ဒီဂရီဖာရန်ဟိုက်စီနဲ့မန္တလေးမြို့မှာ30ဒီဂရီဆယ်စီယံ86ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါလိမ့်။ဒီကနေ့ညနေ6:00ခွဲချိန်မိုးလေဝသကြိုတို့မှာဖမ်းအောင်ရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့မင်္ဂလာပင်လယ်ဝတောင်ပိုင်းတို့မှာတိမ်တင်းတင်းဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကြံမင်္ဂလာပင်လယ်ဝတို့မှာတိမ်နှင်းငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပုံမှာကတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာတိမ်တင်းတင်းဖြစ်ထွန်းနေပြီးကြံဒေသတွေမှာတိမ်နှင်းငယ်ဖြစ်ထွန်းနေရကိုတွေ့ရပါတယ်မင်္ဂလာပင်လယ်ဝအခြေအနေမှာကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့မင်္ဂလာပင်လယ်ဝတောင်ပိုင်းတို့မှာတိမ်တင်းတင်းဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကြံမင်္ဂလာပင်လယ်ဝတို့မှာတိမ်ငင်းငယ်ဖြစ်ထွန်းနေပါတယ်မြမပင်လယ်ပြင်မှာလိုင်းတင်းတင်းရှိပါမယ်လိုင်းမြင်းမှာမြမကံဦးရဲတရှောင်းနဲ့ကံလုံပင်လယ်ပြင်တို့မှာ၅ဘီမှာ9ဘီကန်ရှိနိုင်ပါတယ်မနှက်ဖြတ်မွန်တဲချိန်ဒီခမှန်းချက်များအနေနဲ့ကတော့တနင်္လာတိုင်းဒေသကြီးမှာနေရာကွက်ကြားမိုးနှင်းငယ်ထေချုံရွာနိုင်ပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရော်ရီတိုင်းဒေသကြီးရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်တင်းတင်းဖြစ်ထုံကနေပြည်တော်ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာအများအပြားတာယာပါမယ်နေပြည်တော်နဲ့ညီတော်အတွက်လက်ဖြတ်မွန်တဲ့ချိန်ဒီမိုးလေဝသအချိန်ဒီခတ်မှန်းချက်မှာအများအပြားတာယာပါမယ်အနည်းဆုံးမူချိန်မှာ15ဒီဂရီဆယ်စီယံ59ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတဝိုင်းအတွက်လက်ဖြတ်မောတဲချိန်ဒီမိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်တင်းတင်းဖြစ်ထုံပါမယ်။အနည်းဆုံးမူချိန်မှာ18ဒီဂရီဆယ်စီယံ64ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်းအတွက်လက်ဖြတ်မောတဲချိန်ဒီမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတိမ်တင်းတင်းဖြစ်ထုံပါမယ်။အနည်းဆုံးမူချိန်မှာ15ဒီဂရီဆယ်စီယံ59ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်တွင်ခံမှန်းချက်အနေနဲ့ကတော့ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာညပူချိန်များအနည်းငယ်လျော့နေနိုင်ပါတယ်။လာမယ့်စနေတနင်္ဂနွေအားလာရက်များအတွက်မိုးလေဝသခံမှန်းချက်များမှာနေပြည်တော်မှာအများအပြားတာယာပါမယ်။ရှမ်းကုန်းတိုင်းဒေသကြီးမှာတိမ်တင်းတင်းဖြစ်ထုံပါမယ်။မန္တလေးတိုင်းဒေသကြီးမှာလည်းတိမ်တင်းတင်းဖြစ်ထုံပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9:00ချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်